အားလုံးမင်္ဂလာပါအခုကတော့ကျွန်တော်တခြားဘာမှပြောခင်မှာကျွန်တော်တို့မြန်မာလူမျိုးတွေနဲ့လူသိအများဆုံးပါနော်ရင်းနှီးကျွမ်းဝင်ဆုံး website နှစ်ခုနဲ့ကျွန်တော်ပြပါမယ်ဆိုတော့ကျွန်တော်တို့ကဒါကတော့ Google ဖြစ်ပါတယ် Google မှာကျွန်တော်တို့ဒီဘာနော်ကျွန်တော်ဒါ sign up လုပ်တဲ့ပုံစံကိုကျွန်တော်ရေးပြထားတယ်ပါနော်နောက်တစ်ခုက sign in ပေါ့ sign in နေကြည့်လို့ရနောက်တစ်ခုကကျွန်တော်တို့ကဒီမှာ Facebook မှာကြည့်လို့ရှိနေတယ်ဒီဒါ register လုပ်တဲ့ sign up ပေါ့နော်အဲ့ဟာနဲ့ကျွန်တော် login လုပ်တဲ့ဟာမှာကျွန်တော်တို့မြင်ရတဲ့ဒီ test box လေးပေါ့နော် box လေးတွေကိုပါရဲဆိုပြီးတော့ဟိုစိတ်ထဲမှာသဝေသဝါဖြစ်မိကြလားမသိဘူးဒါဥပမာပြေးရွေးလို့ရတဲ့ဟာလေးလည်းရှိတယ်အခုကဒီလိုမျိုးနော်ရွေးလို့ရတဲ့ radio button လေးလည်းရှိတယ်ဒီလိုမျိုးရွေးလို့ရတဲ့ drop down list ပေါ့နော် select လို့ခေါ်တဲ့ html ပါအဲ့ဒါလေးလည်းရှိပါတယ်အဲ့ဒါလေးတွေကိုကျွန်တော်တို့အနေနဲ့လုပ်ကြည့်လို့ရပါတယ်နော်တော့ကျွန်တော်ဆိုဒီမှာလည်းကျွန်တော်လုပ်ကြည့်လို့ရတယ်နော် okay အဲ့တော့ကျွန်တော်အဲ့ဒါကိုကျွန်တော်ไปเปลี่ยนซะเลยครับเนาะยินดีครับไอ้တော့ကျွန်တော်အနေနဲ့ကကျွန်တော်အနေနဲ့ဒါလေးတွေကိုပြန်ပြီးတော့ကျွန်တော်တို့အနေနဲ့ကိုယ့်အကူတီဆောက်လို့ရပါတယ်အဲ့ HTML ပြန်ထွက်ရတယ်เนาะအဲ့တော့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ကဒါတွေကဟို system ကို input ကိုเนาะ input အနေနဲ့ထည့်ပြီးတဲ့အတွက်ဒါတွေအားလုံး input လို့ခေါ်ပါတယ် input လို့ခေါ်တယ်နည်းနည်းတော့ပြောင်းတာလေးရောရှိရပါဘူးဗျာဒါပေမဲ့အားလုံးကို input လို့ခေါ်ပါတယ်အဲ့ဒါကိုကျွန်တော်တီဆောက်ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်ကပထမဆုံးပါလို့မဆိုရင် input ကြောင့်ဆက်မှာဆက်အတွက်ခဏလေးဆောင်း input exercise ဆိုပြီးကျွန်တော်ပေးလိုက်ပါမယ်သုံးတဲ့တိုင်းပဲ html page ပဲ html ဆုံးပါမယ်ကျွန်တော်ပြန်ဆောက်ပါမယ် html နဲ့စတာနဲ့ setting /html ပြန်ပေးပါ okay လူမခေါင်းရကိုရပါလို့ html နဲ့ head ရဘော်ဒီရဲ့ပါပါတယ် head စာနဲ့ head ကိုချက်ချင်းပြန်ပေးပါ body စာနဲ့ dash body နဲ့ချက်ချင်းပြန်ပေးပါနောက်တစ်ခါကျကျွန်တော်တို့လူတိုင်းမှာနာမည်ရှိဖို့ html head ပါလဲ title ရှိပါအဲ့တော့ title စာနဲ့ချက်ချင်းတက်နေပြန်ပေးလိုက်ပါကျွန်တော်ဒါကို input ကို test လုပ်မှာဆိုတော့ input exercise ကိုကျွန်တော်ပေးလိုက်ပါအဲ့တော့ကျွန်တော်တို့ဒီမှာမြင်ရတဲ့ဥစ္စာလေးပေါ့နော်ဒါလေးကို test လို့ခေါ်ပါတယ်ဒါလေးကို test ဖို့ပါကျွန်တော်တို့ဒီမှာဆောက်လို့ရှိရင်ကျွန်တော်တို့ဒီကိုဆောက်ပါမယ်ကျွန်တော်ဒါကိုရေးပေးလိုက်နော် h2 ပေါ့ test box ကျွန်တော်ရေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒီမှာရေးမယ်ဆိုရင်ကျွန်တော် input ဆိုရင် input သူတို့ input ဆိုရင်ချက်ချင်း input နဲ့ပြန်ပေးလိုက်ပါဒီလိုလည်းရေးလို့ရရပါတယ်ဒီလိုလည်းရေးလို့ရပါတယ်ဒီလိုရေးလည်းရပါတယ်ကျွန်တော်ကတော့ဒုတိယပုံစံနဲ့ရေးပြပါဘောပုံစံကျွန်တော် comment ပေးလိုက်ပါမယ်ဆိုတော့ကျွန်တော် supply တက်မှာ comment ပေးလို့ရပါတယ်အဲ့ဒါကတော့ control/ဖြစ်ပါတယ်နော် mac user တွေကတော့ comment/ပေါ့နော် slash ကဘယ်နားမှာရှိလဲဆိုတော့ keyboard ရဲ့ right shift ရဲ့ဘယ်ဘက်မှာရှိပါတယ်ဆိုတော့ကျွန်တော်ဒါလေးကိုအလဲတကူဒီလိုပေးလို့ရတယ်နော် control/ပေါ့နော် mac user တွေကတော့ comment/ပေါ့နော်အဲ့ဒါပေးလို့ရပါတယ်ဆိုတော့ကျွန်တော်တို့ကဒါက keyboard input တိုင်းရေးုံနဲ့မပြည့်စုံပါဘူးသူ့မှာ type ရှိပါတယ် input type ကကျွန်တော်တို့ကဒါဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ programming အသုံးလုပ်နေတဲ့ test box ကိုခေါ်ပါတယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါကိုကျွန်တော်တို့စမ်းကြည့်အောင်အဲ့တော့ကျွန်တော်ကဒီမှာကျွန်တော်တို့ exercise က input exercise ကိုကျွန်တော်တို့ဖွင့်ကြည့်အောင်အဲ့တော့ကျွန်တော်တို့ကဘာကိုတွေ့ရမလဲဆိုရင်ဒီမှာဒီအတိုင်းတူတဲ့ test box ကိုရမှာဖြစ်ပါတယ်အားလုံးမြင်ကြလားမသိဘူးဒါနဲ့တူတူပါဆိုတော့ကျွန်တော်တို့ဒီမှာစိုက်ကြိုပြီးထည့်ပေးထားရပါတော့ဒီမှာတော့မပါအောင်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့အဲ့ဒါကြောင့်စာကြတော့ value လို့ခေါ်ပါဆိုတော့ကျွန်တော်ကဒီမှာကျွန်တော်သူ့အတိုင်းပဲကျွန်တော်ရေးလိုက်ပါမယ် first name ပေါ့နော်အဲ့ဒါလေးကျွန်တော်တို့ range ကြီးအောင်ဒါကျွန်တော်တို့ first name ရပါဒါနဲ့အတူတူပါသူကတော့ JavaScript တွေပါထည့်ထားရပါတော့အဲ့ဒါသူကတော့ဟိုဟာဖြစ်နေရပါဒါပေမဲ့အဓိပ္ပာယ်တော့အတူတူပါပဲကျွန်တော်ဘာလို့ပြောဆိုတော့last name လို့ပါသေးတယ် last name ဆိုတော့ကျွန်တော်ကဒါကို copy ကူးလိုက်ရမှာပဲ copy တော့ကျွန်တော်ကဘာလုပ်ပြရမလဲဆိုရင်ကျွန်တော်ကဒီမှာ last name လို့ကျွန်တော်ပေးလိုက်ပါမယ်ကျွန်တော်တို့ exercise လေးကိုကျွန်တော်တို့ကြည့်အောင်ကျွန်တော်မလိုတာကြီးပေးလိုက်ပါမယ်ကျွန်တော်တို့ first name နဲ့ last name ရပါလိမ့်မယ်နှစ်ခုဖြစ်နေဆိုကျွန်တော်ပြန်ပြင်လိုက်ပါမယ်ဆိုကျွန်တော်တို့လိုချင်တဲ့အတိုင်းပဲ first name နဲ့ last name ရမှာဖြစ်ပါတယ်တို့ကကျွန်တော် email address ပေါ့နော် email address ဆိုလဲကျွန်တော်ကဒါကတကယ်တော့ import type
test ဖြစ်ပါတယ်အဲ့တော့ဒီမှာရေးလိုက်လို့ရပါတယ်ဒီမှာပါရေးလို့ရှိရင် email address ကိုရေးလိုက်ရပါတယ် okay ကျွန်တော်မှဒီမှာတကူတော့ပြဿနာရှိတယ်နာမည်ပြောကျွန်တော်ပြောပြပါမယ်ဒီလိုရေးတဲ့အခါမှာ email address ကသူ့အတိုင်းပဲဒီမှာအောက်မှာချပြီးရေးရမှာပေါ့နော် sorry ပါဘာဖြစ်သွားလဲ okay တိုင်းပြရတယ်အဲ့တိုင်းနားမပေါ့ဟိုရပါပြဿနာမရှိပါဘူးကျွန်တော်အဲ့ဒါကြီးတိတ်စိတ်ဆိုချင်ရှိရလို့လည်းအကောင့်အဲ့တော့ကျွန်တော်ရဲ့ email your email address ပေါ့နော်အဲ့ဒါသူ့အကြတော့ဘာဖြစ်ဆိုရင် your email address သူ့တိုင်းကျွန်တော်ရေးလိုက်ပါမယ်နော်အဲ့ဒါကသူ့အောက်မှာရောက်နေတယ် HTML မှာတလိုင်းချကျွန်တော်ရှင်ကျွန်တော်တို့ကဘာနဲ့ရေးလဲဆိုတော့ BR နဲ့ရေးပါဒီလိုရေးလို့လည်းရတယ်ဒီလိုရေးလည်းရပါတယ်အမှန်တော့မှန်ပါတယ်အမှန်ဘယ်လိုမဆိုရပါတယ်ဒါပေမဲ့ဒီလိုရေးတာတော့အမှန်ပါတယ် BR ဆိုပြီးတော့ဒီလိုရေးလိုက်ပါအဲ့ကျွန်တော် import exercise ကိုပြန်ကြည့်လို့ရှင်ကျွန်တော် email address ရပါso ทีเนี่ยไดมาเจอเราก็ดีอ่ะเจอเราก็เนเนะลีเนเนะลีตัวจี้เลยวะเนาะที่อเป่มาตัว2คู่ไปมั้ยด่าชีแล้วด้วยไอ้หลูผิดเนี่ยวะเนาะ so ด่าอะไรเจอนอกใจเนาะเจอบอกไปมาเนาะล้อเสร็จแล้วอิงจี้ด้วยเนี่ยมาแล้วก็พาสเวิร์ดป่ะพาสเวิร์ดพาสเวิร์ดยีได้คํามาพาสเวิร์ดตัวเมียก็ปะไม่ได้อะไรเงี้ยเอนคริปต์ลงได้ปုံสารမျိုးนี้ปะออกมาตูแล้วพาสเวิร์ดก็เลยตะแกรงเนาะหัวมาไปอินพุตไตป่ะอินพุตไตกาล่ะพาสเวิร์ดผิดตาล่ะvalue ก็တော့ကျွန်တော်ဆက်ကြည့်မယ်โอเคဒီမှာတော့ဘာမှမပေါ်ပါဘူးပေါ့သူက encrypt လုပ်ထားရမယ်အဲ့တော့ကျွန်တော်ကြည့်အောင်โอเคဆိုတော့ password ကိုအောက်ချခြင်းပါเนาะကြည့်အောင်အဲ့တော့ကျွန်တော်ဒီမှာရိုက်လို့ရှိရှင်သူကသူ automatic ပြောင်းပေးသွားမှာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့ကဒီမှာ birthday ရှိပါတယ် birthday ရဲ့ man နေday တွေ man နေရာရေးရှိပါတယ်အဲ့တော့ကျွန်တော်တို့ရှိမှာ HTML မှာဘာလို့ခေါ်လဲဆိုတော့ကျွန်တော်တလိုင်းချဖို့လို့ရမယ် BR လို့ပြောဆို option နဲ့တုံးပါတယ် select ပေါ့တော့ select ရွေးချယ်ရတာပေါ့နော် select နဲ့စရတဲ့အတွက်ချင်းချင်း select နဲ့ပြန်ပြေးရပါမယ်နော်အဲ့ဒါကိုကျွန်တော်တို့ကဒီမှာရေးမှာပေါ့နော်ကျွန်တော်ကရေးမှာဆိုလို့ရှိရင်ကျွန်တော်ဒီလိုရေးရပါတယ် select ရဲ့အထက်မှာဆို option လို့ရေးပေးရတယ် option နဲ့စရတဲ့ option နဲ့ပြန်ပြေးပေးပါအဲ့တော့ကျွန်တော်တို့ဒါလေးကိုကြည့်ကြည့်အောင်option sorry ကျွန်တော် option copy ကူးလိုက်ပါမယ်အဲ့တော့ကျွန်တော်ကဒီမှာကြည့်လို့ရှိရှင်ကျွန်တော်ကရက်အတိုင်းပါเนาะ1ရက်2ရက်3ရက်4ရက်ပေါ့ကျွန်တော်5ရက်အထိပဲကျွန်တော်ရေးပါမယ်အမှန်တော့ကျွန်တော်31ရက်အထိရေးရမှာပေါ့เนาะဒါပေမဲ့ဒီတိုင်းပါပဲခြေနေအောင်အဲ့ဒါလေးကို run ကြည့်လို့ရှိရှင်ကျွန်တော်တို့ဒီတိုင်းနေရမှာဖြစ်ပါတယ်ကျွန်တော်တို့ဒီဟာနဲ့တူတူပါပဲဆိုတော့ကျွန်တော်တို့ဒီမှာလည်းရေးလို့ရပါတယ် value ကိုကြိုပြီးရေးပါမယ်ကျွန်တော်ဒါတော့တိတ်အဖက်ဖြစ်မှာကျွန်တော်ခါမှမဆန်းဘူး okay အဲ့ပြဿနာတော့မရှိပါဘူးဆိုတော့ဒီလိုရေးလို့ရပါတယ်အဓိပ္ပာယ်ကတော့တူတူပါပဲအဲ့တော့နောက်ပြီးတော့ကျွန်တော်တို့ man ကိုရေးလို့ရပါတယ်အဲ့တော့ကျွန်တော် select အတိုင်းပါပဲကျွန်တော်ပြန်ရေးပြပါမယ်နော် select ဆိုရင် select နဲ့ချက်ချင်းပြန်ပေးရတယ်ပြီးတော့ဘာဖြစ်စေ option ပေါ့နော်ပြေးရတဲ့ option ဥပမာဆိုရင် option ပေးရတဲ့ကျွန်တော် option နဲ့ချက်ချင်းပြန်ပေးရမှာအဲ့ဒါကိုကျွန်တော် copy ကူးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ကလတွေဖြစ်တဲ့အတွက် January ပေါ့ February March April ဆိုပြီးကျွန်တော်ရေးလိုက်ပါvideo site သေးပါအောင်ကျွန်တော်အများကြီးတော့ရှင်းပြီးဝေးဝေးမပြောတော့ပါအဲ့တော့ကျွန်တော်တို့ဒါကြည့်လိုက်ရရှင်ကျွန်တော်တုံးစံတိုင်းပဲဒီတိုင်းမြင်ရပါဖြစ်ရတယ်ကျွန်တော်ဒီတိုင်းပါပဲတူတူပါပဲအဲ့တော့ကျွန်တော်ရေးရပါရေးရလည်းဒီတိုင်းပါကျွန်တော်ဒါကို copy ကူးလိုက်ပါမယ်အဲ့တော့ကျွန်တော်နေရာမှာရေးရနေရာမှာကျွန်တော်1900ပေါ့2000เนี่ย2003ป่ะเนาะอ่ะนี่จะแท้ไปเลยป่ะอ่ะជីไล่ไปရှင်2000 2000 2000ป่ะดีไดเนี่ยตุตุป่ะตัวก็เนเน่เมียอ่ะป่ะนี่ตุตุป่ะแล้วรู้ว่าเราดีมายุยด้วยอ่ะตะคู่ชื่อป่ะเมย์เยฟีเมย์เยဆိုပြီးเรายุยไปอ่ะเมย์ยุยပြီးฟีเมย์ကိုยุยတော့မရပါဖီเมย์ยุยပြီးเมย์ကိုยุยတော့မရပါဘာလို့ဆိုတော့တယောက်ကတစ်ခုပဲဖြစ်နေတယ်အဲ့ဒါကြတော့ဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ agent ပါပါ
radio button လို့ခေါ်ပါတယ်အဲ့တော့ကြောက်ရေးလို့ရှိရင် input ကိုရေးပါ input type equal to radio လို့ရေးပေးရပါတယ် radio ဆိုတာကျွန်တော်တို့ရေးရတဲ့သဘောတရားကတော့ဘာလို့ဆိုတော့ BBC ဖတ်နေတဲ့အချိန်မှာ VOA ဖတ်လို့မရဘူးเนาะ VOA ဖတ်နေတဲ့အချိန်မှာ CDMA ဖတ်လို့မရဘူးတစ်ခုပဲရေးတယ်အဲ့ဒီသဘောပြောတာပါနှစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့က input type equal to radio နှစ်ခုရေးပေးလိုက်ပါအဲ့တော့ကျွန်တော်ဒီမှာတော့ပြည့်တော့မပြည့်စုံသေးဘူးပေါ့ကျွန်တော်နောက်ရှင်းပြပါမယ်အဲ့တော့ကျွန်တော်မေးပေးလိုက်ပါမယ်မေးပါနောက်တစ်ခုကဖီမေဖီမေကအရင်လာတယ်ဗျနောက်တစ်ခုကကျွန်တော်မေးလို့ပေးလိုက်ပါမယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့လိုအပ်တဲ့ပုံစံတိုင်းရအောင်ဖြစ်ပါတယ်အောက်တစ်ချောင်းဆင်းနေလို့ရှိရင်သုံးတန်းနိုင်မယ် BR နဲ့သုံးအောင်တော့ BR နဲ့ကျွန်တော်တို့ရေးပြရမယ်ဒါပေမဲ့ကျွန်တော်တို့ပြဿနာဘာဖြစ်လဲဆိုတော့ကျွန်တော်မေးကိုလည်းရွေးလိုက်ဖီမေကိုရေးပြရတယ်လို့ဖြစ်နေပါတယ်မင်းတို့အဲ့ဒါအတိတ်ပဲဖြစ်ပါလူနှစ်ယောက်ကယောက်ျားလည်းတစ်ခါလည်းဖြစ်နိုင်မိန်းမလည်းယောက်ျားမိန်းမခွဖြစ်တယ်ဆိုတာမဖြစ်နိုင်ပါဘူးအဲ့တော့ကျွန်တော်ကဒီမှာပါချင်တယ်ဆိုတော့ name ကိုကျွန်တော်က gender ဆိုပြီးပေးရပါအတူတူပေးရပါယောက်ျားမိန်းမတော့ဒါကနော်လိင်နဲ့ပတ်သက်တဲ့အတွက်အဲ့ဒါဆိုကျွန်တော် gender လို့ပေးလိုက်ပါတယ် sex လို့မသုံးပါဘူး sex ကနည်းနည်းလေးအသုံးတော့ဒါမင်းကြီးဦးလို့ကျွန်တော်ယူဆပါအဲ့တော့ကျွန်တော်ဂျန်တာပေးလိုက်ပြီဆိုတော့အဲ့တော့အပေါ်ကရေဒီယိုပက်တာနဲ့အောက်ကရေဒီယိုပက်တာရင်းတူတူပေးရတယ်အဲ့လေကျွန်တော် range ကြီးလို့ရှိရှင်ခုနဖြစ်တဲ့ပြဿနာဖြေရှင်းပြီးသားဖြစ်တော့ပါလိမ့်မယ်ဒါတော့သူဒီ Facebook ရဲ့ sign up ပုံစံကိုကျွန်တော်ပြန်လုပ်ပြပါဆိုတော့ဒီမှာ password fee လေးဒီမှာရိုက်လို့ရမယ်ကဲနောက်တစ်ခုကကျွန်တော်တို့ဘာလုပ်တယ်ဆိုတော့ sign up ဆိုတဲ့ပက်တာလို့ပါတယ် sign up ဆိုတဲ့ပက်တာကို input မှာ submit လို့သုံးပါတယ်ကျွန်တော်နောက်ကြောင်ချလိုက်ပါမယ် inputအဲ့တို့ရဲ့ import type က submit ဖြစ်ပါတယ်ဒါပါပဲသူ့မှာတော့ value ကိုအထဲမှာထည့်ပေးရပါတယ်ဒါက तू ကနည်းနည်းထူးကြရမှာပေါ့ဆိုတော့ကျွန်တော် sign up လို့ရေးလိုက်ပါမယ်ဒီတိုင်းရေးလိုက်ဆိုရင်ကျွန်တော်တို့ဒီလိုတို့ရှင် sign up ကတော့နည်းနည်းထူးကြရမှာပေါ့နည်းနည်းပုံစံလေးပဲကွဲတာပါဒါပေမဲ့တူတူပါပဲပြည့်ပြရတာလေအဲ့တော့ကျွန်တော်တို့ဒီမှာရပါနောက်တစ်ခါကျွန်တော်ဒီမှာနှုတ်လေးနဲ့ရေးထားတာရှိပါကျွန်တော်အစ်စ်သိစရာလေးပါနောက်တစ်ခါ password နောက်တစ်ခါ check box ဆိုတာရှိပါတယ် check box ကကျွန်တော်ကဥမာ interest area လေးပါနော်လူတိုင်းက interest hobby နဲ့ပတ်သက်ပြီးတော့လုပ်မယ်ဆိုလို့ရှိရင်အများကြီးရှိပါတယ်သူကတော့ radio button နဲ့တူပါတယ်ဒါပေမဲ့ radio button လို့တော့မဟုတ်ဘူးနော် check box ဆိုတာအများကြီးကို check လုပ်လို့ရပါတယ်အဲ့တော့ကျွန်တော်ကဒီမှာရေးပေးလိုက်ပါကျွန်တော် hobby ဆိုပြီးအစ်စ်ထည့်လိုက်ပါအဲ့ h2 ပါနော်h2 ကိုကျွန်တော်ရေးလိုက်ပါအဲ့တော့ input type ကကျွန်တော်တို့ကဒီဒီဟာနဲ့တူတူပါပဲအဲ input type ဆိုကျွန်တော်မကူးတော့ပါဘူးထားလိုက်ပါ input type equal to checkbox လို့ပေးလိုက်ရုံပါပဲ name ကိုတော့တူတူပေးရပါမယ်ကျွန်တော်တို့က hobby တွေအကြောင်းပြမယ်ကြည့် h hobby တို့ကျွန်တော်ရွေးလိုက်ပါမယ်အဲ့တော့ hobby ရဲ့နောက်မှာ description လာပါတယ်ကျွန်တော်ဒါလေးကိုရေးကြအောင်ကျွန်တော်တို့ဒီမှာရေးပြလိုက်နော် playing football reading listening ကျွန်တော်ဒါကိုချလိုက်ပါမယ်အဲ့လိုကျွန်တော် range ကြီးอ่ะ range ကြီးဆိုရင်ကျွန်တော် hobby ဆိုတည်ရအောင် hobby ရဲ့သဘောတရားကသူက multiple selection လုပ်လို့ရတယ်သူကတော့ဟိုဟာနဲ့တော့မတူပါဘူး h2 ကိုအရန်ကြီးနေတယ်ထင်လို့ရှိရင်ကျွန်တော် h4 လောက်ရွေးလို့လည်းရပါတယ် h4 လို့တက်ကမှာသူက line break မလို့ပါ header ရဲ့သဘောတရားဘေးနားမှာ line မရှိတဲ့အတွက် header auto line break ပါပြီးသားဖြစ်ပါတယ်ဒီလိုရေးတယ်ရပါတယ်ဒီလို select မှတ်လို့ရတယ်နော်ตัวอะตุตุบาเว้ยเรดิโอเนี่ยตึกไม่กว่าบ่าวเรดิโอเนี่ยตะบ้ออ่ะတော့ตัวอ่ะတော့เรดิโออ่ะတော့ตะคู่ပဲเช็คလုပ်လို့ရပြီးတော့ตัวอ่ะတော့အများကြီးเช็คလုပ်လို့ရတာပါအဲ့ဒါလေးကိုกว่าပါနောက်ခုကကျွန်တော်တို့စိတ်ဝင်စားတာကတော့ test area ပါ test area ဘာလို့ဆိုတော့ကျွန်တော်တို့လိပ်စာတို့ပါတော့ရေးမှာပါအဲ့ဒါဆိုရင်ကျွန်တော်တို့ကနေရာအများကြီးလိုပါတယ်ဒါမှမဟုတ်လဲကို့အကြောင်းပေါ့เนาะအသေးစိတ်ညောင်းလို့မရဘူးเนาะ myself ဥပမာကို့အကြောင်းရေးလိုက်မယ်ဆိုလို့ရှင်အဲ့ဒါမျိုးတွေပါအဲ့ဒီချင်းကြောက်လို့ရှင်ကျွန်တော်တို့ကတိတိလေးနဲ့မရတော့ပါအကြီးကြီးနဲ့ရေးပြရပါတယ်ဒါကတော့ test area လို့ရေးရပါတယ်
တက်စီရတော်တော်လေးထူကြပါတယ်တက်စီရသူကဒီလိုလဲ drag လုပ်လို့ရတဲ့ area ဖြစ်ပါတယ်တော်တော်လေးထူကြရမှာနော်သုံးစတိုင်းမဲ့ line break ချကြရရှင်ဒီရနဲ့ချပေးရပါတယ်တက်စီရကိုဒီလိုရေးလဲရပါတယ်ကျွန်တော်ဒါကိုဖြတ်ပြီးတော့ဒီလိုရေးလဲရပါတယ်စမ်းကြည့်တာတူတူပါပဲဒါပေမဲ့ तू ကတော့ဒီလိုဖြစ်သွားတဲ့အတွက်များသောအားဖြင့်အဖွင့်ပိတ်နဲ့ရေးပေးရတော့ကောင်းပါနော်အောက်ကအပိတ်နဲ့သွားပြီးတိုက်တယ်နော် sorry ပါကျွန်တော်မရပါ sorry ကျွန်တော်ပြောမှာပါဒီလိုလေးရေးလိုက်တာကောင်းပါတယ်ကျွန်တော်တော့ဒါထူးဆန်းတဲ့ property ရှိတယ်ပေါ့နော်ကိုကျဲတော့စာရေးအများကြီးရေးလိုက်လို့ရပါတယ်ဒါတော့ import တက်တွေအကြောင်းပါအားလုံးကျေးဇူးတင်ပါ